မင်္ဂလာပါတာဝတ်သမီးတို့ရေဒီနေ့တော့မြမယူရစကားပုံလေးတွေကတုံးကုအကြောင်းကိုတာဝတ်သမီးတို့ဟိုမှတ်သားစေရန်အတွက်ပြောပြပေးမယ်နော်။နံပါတ်1ကုတုတပည့်ငရဲတပိတ်တာကုတုတပည့်ငရဲတပိတ်တာဆိုတဲ့စကားပုံလေးကဘာလဲဆိုရင်ကိုကတော့ကုတုဖြစ်ဖို့အတွက်ကုတုဆိုရွယ်ပြီးလှုပ်လိုက်တာ ဒါပေမဲ့ကိုယ့်ရဲ့မှာလှုပ်တဲ့လှုပ်ပုံလုံးလေးလွဲသွားတော့အဲ့ဒီကုတုကနေအကုတုမြားစွာဖြစ်သွားရတဲ့အပုံကိုစုံမထားတဲ့စကားပုံလေးပေါ့နံပါတ်2အချက်ကံမရှိဉာဏ်ရှိတိုင်းမွဲတဲ့ကံမရှိဉာဏ်မွဲဆိုတဲ့စကားပုံလေးကတော့အစင်မပြေသူအဖို့ကြံစီလောက်ကန်အတိုင်းမအောင်မမြင်ဆုံးဆုံးမှုတွေနဲ့သာအမြဲတမ်းကြုံတွေ့ရတယ်သူကကံမရှိဘယ်လိုရင်ဘယ်လိုရမယ်ဘယ်လိုလုပ်ရင်ဘယ်လိုလုပ
ုတ်လို့မွဲပြာနေတယ်ဆိုတာကိုကံမရှိညံစီတိုင်းမွဲဆိုတဲ့စကားပုံနံပါတ်3ကိုကကျူးကိုဒုကိုမယုံနဲ့တဲ့ကိုကကျူးကိုဒုမယုံရဆိုတဲ့စကားပုံလေးကဘာပြောရလဲဆိုရင်မိမိကိုလွဲလေမိမိကိုထောက်တည်ထားပေးတဲ့မိမိဒူးကိုပဲမယုံကြည်ရတဲ့ကဲ့သို့မိမိမှာတပါအခြားသူကိုလည်းတဲ့မယုံတင်ကြည်တင်ကြောင်းဆုံးမထားတဲ့စကေပုံလေးဖြစ်ပါတယ်။ဒါဆိုရင်ဒီနေ့ပြောသွားတဲ့စကေပုံလေးသုံးခုကကုတုတပည့်ငရဲတပိတ်တာကံမရှိညံစီတိုင်းမွဲကိုကကျူးကိုဒူးမယုံရဆိုတဲ့စကေပုံလေးဒီအကြောင်းကိုသိသွားပြီနော်အကျိုးရှိတဲ့ဆိုရင်comment မှာ yes လို့ရေးပေးပြီးတော့အခြားသူတွေသိအောင်လည်း like and share လေးလုပ်ပေးဖို့မမေ့နဲ့နော်ဒီချက်ခွင့်ချိုဖြစ်ပါတယ်ကောင်းသောနေ့လေးကိုပိုင်ဆိုင်နိုင်ကြပါစေ